ရန်ကုန်တက်လာခါမှာဘယ်သူတွေကကျွန်တော်ကူညီလဲဆိုတော့တရေဦးသောမတ်တို့ကိုပီပီတို့ကိုဒူဒူတို့ပေါ့သူတို့ကျွန်တော်ကူညီတယ်ဆိုတော့သူတို့လက်ဂျင်နီယာနဲ့ဂျေဆုတင်ကြောင်းပြောချင်တယ်အဝတ်စားမဝယ်နိုင်တဲ့အခါမှာဒီဘောင်းမီပဲဒီဖနက်ပဲဒါပေမဲ့အင်ဂျီကြောင့်ဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့အဲ့ဒီအင်ဂျီပဲကျွန်တော်လုံးဝထုချေပြီးတော့ဆုတ်လိုက်တယ်ပေါ့နော်ထုချေဆုတ်လိုက်ပြီးတော့မှကျွန်တော်အဲ့ဒါပဲပြန်ဝတ်တယ်ဗျဆိုတော့အဲ့မှာရှိတဲ့လူရယ်လဲကောင်းကောင်းမင်းဒီဥပစာပဲရှိတာလားဆိုပြီးတော့မှကျွန်တော်ဒါချစ်လို့နောက်တာပေါ့နော်ကျွန်တော်ကောင်းကောင်းရေလို့ဖြစ်လာဖို့ကျွန်တော်အများကြီးကျွန်တော်စူးစမ်းရတယ်ကျွန်တော်ဖြတ်တန်းခဲ့ရတယ်ဘဝတွေတော်တော်ခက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 ်ခါခါတည်တည်ပဲပေါ့နော်ဆိုတော့ကျွန်တော်တို့အဆောင်မှနေတယ်မနေ့ပြန်အတွက်ကျွန်တော်တို့စားဖို့တောက်ဖို့အရန်ခက်ခဲခဲ့တယ်ပြီးလို့ရှိရင်ကျွန်တော်အဆောင်မှနေတဲ့အခါမှာတလားတလားကုန်လို့ရှိရင်ကျွန်တော်တို့ပေးရမယ့်အဆောင်ကားတွေကျွန်တော်တို့အတွက်အရန်ကြီးမားတဲ့တိုက်ပွဲပဲပေါ့နော်ဒါပေမဲ့ကျွန်တော်ဒါတွေကိုကျွန်တော်ဆွေးမလျှော့ဘဲနဲ့ကျွန်တော်ဖះအောင်အားကိုးပြီးကျွန်တော်စူးစမ်းခဲ့တယ်ကျွန်တော်နောက်ပြန်လဲမယ်ဆိုလို့ရှိရင်ကျွန်တော်လဲတာကြာပြီပေါ့ဒါပေမဲ့ကျွန်တော်နောက်ပြန်မလဲဘဲနဲ့ကျွန်တော်အရှိဆက်ပြီးကျွန်တော်စူးစမ်းတယ်ဆိုတော့ကျွန်တော်ရဲ့အတွေ့အကြုံအရကျွန်တော်ပြိုင်ပွဲတွေအများကြီးပြိုင်ခဲ့တယ်ဘာသာဒီလိုနေရာရောက်ဖို့ကကျွန်တော်တို့အနောက်ကနေ sporting ပေးမယ်ကျွန်တော်တို့လူမရှိဘူးလေနော်မိဘလည်းဟိုတာမန်လေသမားဆိုတော့အရင်ဆုံးကျွန်တော် neon ဆိုတဲ့ harmony band မှာကျွန်တော်ဝင်ပြီးတော့မှ harmony win ဆိုတဲ့အဲ့ဒါနဲ့ပညာတော်တော်ရခဲ့တယ်ပေါ့နော်အဲ့ဒီနောက်ပိုင်းမှာကျွန်တော် laser war ကပြုလုပ်တဲ့ညက်နာဆိုတဲ့သချင်းပြိုင်ပွဲမှာကျွန်တော်ဝင်ပြိုင်တယ်ပထမဆုံးရခဲ့တယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်အခြားပြိုင်ပွဲတစ်ခုပြိုင်သေးတယ်နောက်ဆုံးမှာတော့ကျွန်တော်ဒီ melody war ကជីမှုជីပါတဲ့ပြိုင်ပွဲမှာကျွန်တော်ဝင်ပြိုင်ခွင့်ရတယ်ပေါ့နော်အဲ့ဒီကနေပြီးတော့ပဲကောင်းကောင်းဆိုတာလူတိလာတယ်လို့ပြောလို့ရတယ်ကျွန်တော်ပထမဆုံးတော့မရခဲ့ပေမဲ့အကောင်းဆုံးတခြင်းနဲ့ကျွန်တော်ဆွေးခွင့်ရတယ်ပေါ့နော်အဲ့ဒါတွေကဘာတခြင်းလဲဆိုတော့အဲ့ဒီတုန်းကကျွန်တော်တို့မင်းကိုတတိယရင်လို့နိုင်တွေရက်ထားမယ်ဆိုတဲ့တခြင်းနဲ့ကျွန်တော်ပြိသက်စသည်တယ်အဲ့နောက်ပိုင်းမှာကျွန်တော်ကောင်းကင်ကလူအယ်ဘမ်စုတစ်ခွေကျွန်တော်ထုတ်နိုင်ခဲ့တယ်ပေါ့နော်အဲ့ဒီခွေကလည်းကျွန်တော် mindset မှာရှိတဲ့ဆမဟာနာကိုဟဲလူတို့ကျွန်တော် producer လုပ်ပြီးတော့မှထုတ်ပေးတဲ့ခွေပါသူတို့လည်းတရားနဲ့ကျေးဇူးတင်ကြောင်းကျွန်တော်ပြောချင်တယ်ဆိုတော့အကောင်းငါလူတစ်စီးလုံးလည်းပြိသက်တွေလက်ခံတဲ့တခြင်းလေးတွေဖြစ်လာတယ်နောက်ပိုင်းမှာကျွန်တော်ဒီပျော်နေပါဆိုတော့တခြင်းလေးနဲ့ပေါ့နော်ပြိသက်ကကျွန်တော်ကိုတီလာတယ်ဆိုတော့ဘာပြောပြောကျွန်တော်ကိုအများရန်စင်တဆိုင်အားပေးတဲ့ပြိသက်ကြီးကိုလည်းကျွန်တော်ကျေးဇူးတင်တယ်နောက်ပိုင်းမှာကျွန်တော် show ဘွဲများများစွာကျွန်တော်လိုက်ဆိုပြတယ်။show ဘွဲတွေပြီးတဲ့အခါဆိုလို့ရှိရင်ကျွန်တော်ဒီရွာကလေးကိုကျွန်တော်အများရန်ပြန်လာပြတယ်ဗျ။တပတ်တစ်ခေါက်နှစ်ပတ်တစ်ခေါက်တော့ကျွန်တော်အများရန်ပြန်လာဖြစ်တယ်ဒီနေရာမှာကျွန်တော်ပြောရတာကျွန်တော်မွေးရမြေလေးဖြစ်တာကိုကျွန်တော်ရွာနာမည်ကျွန်တော်မိတ်ဆက်ပေးခြင်းနဲ့ဒါကတော့ရန်ကုန်တိုင်းလေကူးမြို့နယ်စာဘူးတောင်ကျေးရွာအုပ်စုမတော်ပင်ရွာလို့ခေါ်ပါတယ်ဗျကြုံကြိုက်လို့ရှိရင်လည်းလာလေလို့ရပါတယ်ကိုကောင်းကောင်းတို့ရွာကိုကောင်းကောင်းတို့အိမ်ပဲနားမှာလဲဆိုလို့ပြောပြီးတော့မှလာလေလို့ရပါတယ်ဖိတ်ခေါ်ပါတယ်ကောင်းကောင်းရဲ့လို့ဖြစ်လာဖို့မွေးထုတ်ပေးတဲ့ကျွန်တော်ရဲ့မိဘနှစ်ပါးကျွန်တော်အရန်ကျေးဇူးတင်တယ်။ဘာပြောကျွန်တော်နောက်မှကျွန်တော်ရဲ့မိဘနှစ်ပါးရှိတယ်ကျွန်တော်ညီကောင်မတွေရှိတယ်ကျွန်တော်ရွာသူရွာသားရှိတယ်ပြီးတော့ကျွန်တော်အရန်ချစ်တဲ့ကျွန်တော်ရဲ့လောက်ဖို့မမင်းရှိတယ်ပြီးလို့ရှိရင်ကျွန်တော်ချစ်စရာကောင်းတဲ့ပါကလေးရှိတယ်ပြီးကျွန်တော်ရဲ့ကောင်းကောင်း real fan ပေါ့နော်ကျွန်တော်ရဲ့ fan နေကိုလည်းကျွန်တော်ကျေးဇူးတင်တယ်လို့ကျွန်တော်အစဉ်တစိုက်အားပေးလာတဲ့ပရိသတ်ကြီးအားလုံးကိုလည်းကျွန်တော်အရန်ပဲကျေးဇူးတင်တယ်အားလုံးပေါ့ဖျားသခင်ကောင်းချီးပေးပါစေနောက်ဆုံးအနေနဲ့ကျွန်တော်ဘာပြောချင်လဲဆိုတော့ဒီဂီတအနုပညာကိုချစ်မြတ်နိုးတဲ့လူငယ်တွေကိုကျွန်တော်ပြောချင်တယ်ဆိုတော့ဘာပြောပြောကျွန်တော်တို့ခေတုံးကမြန်မာအတန်ဆိုကြမယ်ပြောကြမယ်ပြိုင်ပွဲပဲရှိတယ်ပြီးလို့ရှိရင် melody war ပေါ့နော်ဆိုတော့အခုဆိုလို့ရှိရင်ကိုယ့်ရဲ့ talent ကိုပြဖို့ပြိုင်ပွဲတွေအများကြီးရှိလာပြီ
အိမ်မဆုံရတို့မြန်မာ idol တို့เนาะဆိုတော့ပြိုင်ပွဲတွေအများကြီးလာတဲ့ခါမှာဝင်ပြိုင်ကြပါစူးစမ်းကြပါဆိုတော့ပြိုင်ပွဲအားဖြင့်လဲ popping လောက်ပဲမဟုတ်ဖဲနဲ့ပေါ့เนาะကို့လူတိယုံလောက်ပဲမဟုတ်ဖဲနဲ့တကယ်အမှုပညာကိုချစ်တဲ့စိတ်နဲ့အမှုပညာလောကလဲဝင်ကြပါလို့လဲကျွန်တော်မေတ္တာရက်ခံခြင်းနဲ့ပေါ့เนาะဘာလို့ဆိုတော့ဂီတကအရင်တကူရှိတယ်ဗျဒီဂီတအားဖြင့်ငိုနေတဲ့လူတစ်ယောက်ကိုရည်အောင်လုပ်လို့ရတယ်ဒီဂီတအဖြစ်ရှင်းတန်နေတဲ့ဘဝကိုတက်လို့ရတယ်ဂီတကိုတကယ်ပဲသွေးတဲကအသားတဲကလှုပ်စေချင်တယ်ဗျဆိုတော့ကျွန်တော်မြန်မာပြည်ကြီးအမှုပညာတိုးတက်ဖို့အများကြီးလိုသေးတယ်အိမ်နီးချင်းနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်အများကြီးလိုသေးတယ်ဆိုတော့ကျွန်တော်တို့တကယ်ပဲလက်တွဲပူးပေါင်းပြီးတော့မှအမှုပညာတကယ်ချက်တဲ့စိတ်နဲ့စူးစမ်းကြပါတကယ်လည်းလိုအပ်တာလေးတွေရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖြတ်တန်းလာရတဲ့အတွေ့အကြုံလေးတွေတော်တော်များပြီပေါ့နော်ဆိုတော့ကျွန်တော်တို့စီကအကြံဉာဏ်လေးလည်းယူလို့ရပါတယ်ဆိုတော့ကျွန်တော်တို့အနုပညာချစ်တဲ့စိတ်နဲ့ပူပေါင်းပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံရဲ့ဂီတဒီတက်တိုးတက်အောင်ကျွန်တော်တို့အတူတူစူးစမ်းကြပါစို့လို့လူငယ်တွေကိုခွန်အားပေးချင်ပါတယ်ဗျ။ဆိုတော့အနုပညာကိုချစ်တဲ့ပရိသတ်ကြီးအားလုံးကိုလည်းကျွန်တော်ချစ်တယ်။အရောက်စီတဲ့ပုံမှာဖျားသခင်ကောင်းကြီးပေးပါစေ။Mitsubishi Motors.